မပြောသေးပါဘူးဆုံမပြောရပြန်ပြီဗျာတောင်းဆိုကြတော့ပါအဲကျွန်တော်တို့အိန္ဒိနာချင်းနေအာဆီယံနေပဲလဲပါလဲဒါလေးကိုမပြောခင်အရေးအခြေစုံအဓိကတရားခံကျွန်တော်တို့မမေ့ဘူးဟာဒီကျွန်တော်တို့ရဲ့အိန္ဒိနာချင်းနေနိုင်ငံသားတွေကိုကျွန်တော်တို့ကနောက်မှစဉ်းစားမှာအဓိကတရားခံကကျွန်တော်တို့ပြည်တွင်းမှာကိုနိုင်ငံသားအချင်းချင်းကိုလူမျိုးချင်းချင်း ဒုက္ခအမြဲပြနေရတဲ့ဒီစဗိုလ်ချုပ်တွေ ਨੇ လက်တဆုပ်စာအာနာယူးတွေပေါ့သူတို့ကြောင့်ဒီပြပနိုင်ငံနေနိုင်ငံသားတွေဟာကျွန်တော်တို့ရဲ့ဘဝတွေကျွန်တော်တို့ရဲ့အနာဂတ်တွေကျွန်တော်တို့နိုင်ငံရဲ့အသွင်ရည်လက်ရှိနိုင်ငံကြီးစီးပွားရေးပညာရေးစတာတွေကိုချေလဲကုန်ရသွားတာပေါ့ဒါကြောင့်အတ ିକ အတေခါတော့အာနာယူးတတိုက်ဆိုတော့ကျွန်တော်တို့မမေ့ဖို့လိုတယ် ကဘာရီရဲ့အမြင်ကလေကိုလူမျိုးချင်းချင်းတော်ဒီလိုလှုပ်နေတဲ့အရာရှိတွေရှိတဲ့နိုင်ငံအဲ့နိုင်ငံသားတွေအဲသူတို့လူမျိုးချင်းချင်းတော်တန်းလှုပ်တာဘယ်လိုနေချာလဲမသိဘူးဘယ်လိုလူသားတွေလဲမသိပါဘူးဆိုပြီးတော့ကျွန်တော်နိုင်ငံအတော်မျက်နာငေရတာပေါ့ဗျာအာဆီယံကရောအိဂါတရားခံတော်မဟုတ်ဘူးပေါ့ကျွန်တော်တို့ရဲ့အင်းနီနာချင်းဒါမှမဟုတ်သူတို့ဘာပြောမလဲ အခုလို့ကျွန်တော်တို့အချင်းချင်းနိုင်ငံတွင်းမှာအာနာယူတိုက်ကြအောင်ကျွန်တော်တို့ဘဝတွေနေပါတော့သူတို့တွေကျွန်တော်တို့ကိုလုခလှစားပေါ်ပေါ်နဲ့ကျွန်တော်တို့ကိုခိုင်းလို့ရတယ်အဲ့တော့တန်းရွှေကြီးအုတ်ချုပ်သွားတာကျွန်တော်တို့မြန်မာတွေထိုင်းမလေးရှားစင်ကာပူမှာသွားပြီးအလုပ်လုပ်ရတယ်အဲ့ဒီမှာမမေမလျော်ရှိချာဘုရားလေ แม่มาอเหมะตลอดแมะตั้วပြီးအဲ့နိုင်ငံနေမှာအလုလုက ାଇ နေကြာလာဟာပြည်တွင်းမှာထက်တော့အစဉ်ပြည်လူပဲဖြစ်ပါတယ်ပြည်တွင်းမှာထက်တော့လူလို့လူလစာတော့နေရာထိုင်သွားလာရေဗျာအဲ့တော့မိမိရဲ့ပြည်တွင်းမှာဘလို့မနေထိုင်လို့မရတဲ့အခါပညာရှင်တစ်ချို့ ਨੇ နောက်ဆုံးပြားလက်လုလက်စာအစနိုင်ငံခြားထွက်ရတော့လာပေါ့အဲ့တော့ပြည်တွင်းမှာမနေနိုင်အောင်လောက်ကြတဲ့လူတွေကအတိခတ်တဲ့အက္ခမ်း အဲတန်းရွှေလိုခဲ့တော့ဟလာကျွန်တော်တို့အဓိကနိုင်ငံတွေကတော့စင်ကာပူထိုင်းမလေးရှားမှာသွားပြီးမြန်မာတွေလို့လောက်ပါပေါ့အခုတန်းရွှေတပည့်မင်းအောင်လိုင်းအခုလို့သာခွေးချင်းခွေးချံဆက်ကြံနေအောင်မယ်ဆိုရင်မချသောကာလာတစ်နေပါတမ္ဘောဒီးယားလာအိုအစကျွန်တော်တို့သွားပြီးကြုံခါဖို့ရှိဒါကြောင့်ဂျန်နရေးရှင်းစီရာဓာရီကိုလဲသဘောပေါက်ဟန်တူတယ်ဗျကျွန်တော်တို့ညီငယ်ညီမငယ်ပြီယူသတ်တဲ့တွေအနာရှင်စနစ်ကိုလုံးဝ လက်မခံမဲနဲ့အပြင်းထန်စန့်ကျင်နေတာသူတို့တွေသဘောပေါက်ထားတယ်ဒုက္ခတွေပေါ်ရောက်ကြတော့မှလေဆိုတော့အာဆီယံကအဓိကတရားခံတော့မဟုတ်ပါဘူးဗျာကျွန်တော်တို့ရောက်သွားရင်တော့မှကျွန်တော်ဆိုမလေးမှာတော်တော်ကြာကြာနေခဲ့ရပါပဲအဲကျွန်တော်တို့ပြင်လဲတတ်တယ်မန်းသိတယ်သူတို့တိုင်းပြည်ကိုပြင်လဲတတ်ပြင်လဲတတ်တယ်ရောက်လာတာ။လက်ခံတယ်ကြိုးစိုးတယ်ကောင်းမွန်မွန်ဆတ်ဆတ်နေဗျာ196ရောက်ပဲမယုံမရှိပါနဲ့မြန်မာပြည်တွင်းမှာတော့ ပြညာရှင်ကိုကုလူမျိုးအချင်းချင်းတန်မုံမထားဘူးအထုအထုတစ်ဖြစ်တော့ဒီစစ်အာဏာရူးတယ်ပေါ့ဗျာတန်မုံမထားဘူးပြညာရှင်တွေကဘာသူတို့ကြုံအဖြစ်စစ်ကြုံဖြစ်စီချင်တာစစ်ကြုံမဖြစ်ချင်တော့တယ်ပြည်ပသွားပြီးပြည်ပကြုံခါတော့တာပေါ့ဗျာကျွန်တော်တော့အဲ့ဒီမှာပါလုံးမလှုပ်ခဲပါဘူးကုသမင်းကိုစားတော့ဒါမှမဟုတ်ကျွန်တော်လိလာခဲ့အဲ့တော့မလေးရှားចောင်းဆပြောရအဖြစ်ဖြစ်လေးတစ်ခုနဲ့စားချင်ပါတယ်မလေးရှားရဲ့ပြုတ်သွားပြီးတော့ လာပိလက်ယူနဲ့အမှုရင်ဆိုင်နေရတဲ့나지브အចောင်းကိုကြားဖို့ကြမှာပါရေကောက်ပေါ်ရှုံပြီးတော့မဟာတိယမိုဟာမက်ကိုရှုံပြီးတော့အဲ့ဒီ나지브ကြီးဟာသူကိုရင်းပညာတတ်ပါတယ် now ဒီအသက်အရွယ်အဖြစ်နဲ့မငယ်ဘူးပေါ့ဗျာ트럼프တို့နဲ့တိတ်သူမတိတ်အသက်မខွာဘူးအဲ့ဒီ트럼프တက်တက်လာခြင်းပဲ나지브ကြီးတော့တွေ့ရတယ်ဗျတော့တွေ့တယ်ဗောလေ ข้นตองไปตัวตุยอ่ะไอ้ตุยส่งบวยมาดิทรัมนี่อ่ะปามอกขาจุจิโลถ่ายนี่ล่ะเบะถ่ายนี่แหละโกนีหันฐานโกไดอ่ะตัวดีโหลป่ะสยายถ่าป่ะเบะไอ้ตัวเนี่ยตัตตุยวยดูทรัมเนี่ยตองเปลี่ยนปูตักเตลุจนเราเทนล่ะเว้ยนี่ณเจบอ่ะไอ้ณเจบอ่ะตัวตัวแหละเจ้าซ้าลิโลดิโหลลิถ่ายอ่ะดิโหลดิจนเราตีชะไม่มีเดอ้งจูเนี่ยหมดปุ้นเนาะไอ้อินเทอร์วิวเราจนตีชะอแปรๆจี้ดา6นาทีซ่าละ interview မခေါ်သူတို့ meet ထင်ဗောက်အဲ့ဒီမှာခြွမ်းပါတချက်ကောရယ်ဗျာကျွန်တော်မမှတ်မိတလို့ကောရယ်ဆိုပါဗျာအပေါ်ကြီးကဖိပြတာဗောက်မင်းတို့ရဲ့ Airbus တွေပဲ Airbus ကပြင်သစ်ကကျွန်တော်အမှန်မှမဟုတ်ဆိုရင်ပြင်သစ်နိုင်ငံထုတ်လေယာဉ်မြန်နိုင်မင်းတို့ Air Asia တွေအမလီရှားရဲ့ Air Asia ဆိုတာနာမည်ကြီးဗျမင်းတို့ပြည်တွင်းလိုင်းတွေမှာ Airbus တွေပဲသုံးတယ်ဘိုးရင်းမဝဲဦးလားကွအဲဒါမျိုးမေးတာခတ်မှမှာပဲလေးတာအဲ့မှာနတ်ချစ်ချစ်อ่ะလी ကလေယုံတငယ်လေးလိုပဲဘေးကသူ့ဝင်ကြီးရှီဆာရယ်တရဲတောင်းပြီးတော့ Airbus အစင်း200ဝယ်မိပါတယ် Boeing ပေါ့ Boeing ကတော့ American နိုင်ငံကထုတ်ပေါ့ဗျာ Trump ကချုပ်လိုက်တာပေါ့အပေါ်စီးရတယ်မင်းတို့ငါတို့နိုင်ငံကအားမပြေးဘူးနော်ငါတို့နိုင်ငံကထုတ်ကုန်အားမပြေးဘူးလားပေါ့အဲ့ဒီအချိန်မှာနာချစ်ပြဆာရယ်လေးနဲ့ကျွန်တော်တို့နိုင်ငံဟာ Boeing လဲ Boeing's နေအစင်း100လောက်ဝယ်ဖို့အစီအစဉ်ရှိပါဩဟုတ်လားတည်ကြလို့လားကောင်းတယ်ကွာဗါးအဲ့လိုအထက်စီးရဆက်ဆက် မဟုတ်ဘာတော့နိုင်ငံအချိုးရှိဖို့အမေရိကန်နဲ့ပေါင်းတာပါဗျာမလေးရှားလည်းပေါင်းရတာပေါ့အောက်ကျွေးပြီးပေါင်းတာဗျာအဲ့ဒါဒီတော့တို့ကဒီတို့နိုင်ငံအတွက်တို့မျက်နှာအငယ်ခံမယ်တိုက်ခါစတေးရလည်းစတေးမိမိနိုင်ငံတိုးတက်ကြီးပွားဖို့အရေးဒါတော့အချင်းပြချက်ခြားစားတဲ့နတ်ချစ်နော်တို့က စီဘောင်းရဲ့နိုင်ငံရှိယူအဲ့လိုလုပ်တာဗျကျွန်တော်အောင်းဩသွားတယ်သူပြောနေတဲ့ကိုဟန်နေတာဟာတကယ်ဗျာအောက်ကျပြီအဲ့တော့မလေးကျောင်းကျွန်တော်ထပ်လိလာမလေးကဘယ်တော့ပန်းနှတ်တဲ့နိုင်ငံလဲဆိုတော့အမေရိကန်နဲ့ EU တော့အဲဘတ်ဆိုရင်ပြင်တဲ့ကျွန်တော်ပြောပြီးပြီဘွိုင်းစီဝဲတယ်ဆိုတော့အမေရိကန်အမေရိကန်နဲ့ EU တဲ့ရင်နေမကအောင်တတယောက်ပြည်နေတယ်သူတို့တက်ဘာလို့လဲမလေးမှာ တရုတ်မလေးတွေအများကြီးပဲလीအဲ့တော့ပြည်မာကြီးနဲ့လက်တဲ့စီပွားကြီးတွေအများကြီးတရုတ်ပြည်လားလို့တယ်ဘယ်သူနဲ့ပါတဲ့တေးလဲအားလုံးတည်တော်မူကြတဲ့အတိုင် OIC Islamic Countries နဲ့လက်တဲ့သူတို့က Islamic Country ဘူးအဲ့တော့စဉ်းစားကြည့်ပြအပြူဟာဘယ်လောက်မြောက်လဲဆိုတော့အနောက်နဲ့တဲ့အရှိနဲ့တဲ့ Islamic Country တွေကအလေလို့တွက်လိုက်အလေနဲ့ပါတဲ့အဲ့တော့မလေးတွေဟာအဲ့ဒီလိုပါပါနတ်နတ်နိုင်ငံနိုင်ငံဦးဆောင်တဲ့လူတွေက policy တွေချမှတ်လိုက်တဲ့အခါကြတော့ဟာလာရင်းတာဗျာ KL တို့ဘာလို့နိုင်ငံအနှံ့မှာပဲအဲ့တော့မလေးလူမျိုးတွေဟာပင်ကိုအေးတယ်တိုက်ပြီးတော့ဟော့ရှော့ဒီမြပြူးစံပြဟော့ရှော့ကြီးတွေမဟုတ်ခပ်ယူယူခပ်ကုတ်ကုတ်နေတယ်တို့အာသာချက်ကလေးစိတ်ကမ်းရှိတယ်ဗျာကားမောင်းရင်လမ်းကိုရင်ဈေးဆိုင်တင်တော်တော်စိတ်ကမ်းရှိတယ်ဒါတွေတော့ကျွန်တော်တို့ပြောရမှာပို့တို့ဒါတို့အာသာချက် ကွန်နာလုံနိုင်ငံကောင်းဆောင်နေရဲ့အမြော်အမြင်ဒါကြောင့်တို့တို့ဟာအရှိတောင်အရှာမှာဒုတိယအချမ်းသာဆိုအမှန်တော့ဗျာစင်ကာပူထက်တို့ပိုချမ်းသာပါလေ။ဘာလို့လဲစင်ကာပူကဂျွန်တေးတေးလေပဲလေစင်ကာပူအချမ်းကဒါဒုတိယအခုဒုတိယမြောက်လာမယ်။စင်ကာပူကဂျွန်တေးတေးလေမလေးရနေခွဲထွက်ထားတာ။ပထဝီမြေနေထာအရာစင်ကာပူကဘာမှမဟုတ်။မလေးရနိုင်ငံကြီးကအကြီးဗျ။မြန်မာနိုင်ငံလောက်တော့မကြည့်တော့မြန်မာနိုင်ငံလောက်တော့မကြည့်ဘူး။ဒါပေမဲ့ စင်ကာပ <América S 2> ူတည်းဆိုင်အ <onun> က <obsession> <jam> ြီးကြီးဗျာမြေမြေလိုမြေရိုင်းနေလေအများကြီးအကြီးကြီးမြေပမာဏနဲ့တဲ့တော့ဖြူဟာမြောက်မှုပေါ့ဗျာစင်ကာပူကကျွန်းလေးဗျာဘာလို့လို့လို့မရအောင်စစ်စစ်ရေးဖြူဟာတို့ပါအောင် ਨੇ ကြည့်တယ်တို့ကဒါလည်းနိုင်ငံတကာဟိုစီးပွားရေးပဲလုပ်စားအာလုံးနဲ့တည့်အောင်ပေါအောင်စီးပွားရေးလုပ်စားတလောက်ပဲပညာကြီးပေါ့ဗျာပညာကြီးအပိရတလောက်ပဲတို့ကဖြူဟာမမြောက်ဘူးအဲ့တော့စင်ကာပူကြတော့ခုနလိုဟာလာတို့တို့နိုင်ငံအတွင်းမှာ ဒီကြင်ကြင်လေးဘယ်တေချာစီးနဲ့ကမ်းနဲ့ဟဲ့လာနိုင်ငံရေးတော့လုံအောင်မလေးရောစင်ကာပူကလွတ်လပ်권တိတ်မရှိဘူးအထူးသဖြင့်မြန်မာတွေဘာကြီးအဲ့မှာတွားပြီးဆာနာတွေပြလို့မရအောင်တို့နိုင်ငံသားတွေဘာကြီးဆာနာတွေဘာပြရရင်တော့ဒါတို့ကတိတ်လက်မခံအောင်တိတ်ခွင့်မပြုအဲ့တော့စင်ကာပူကတော့ခုနကလိုစီးပွားရေးပဲလုပ်စားမယ်ဆိုတော့စင်ကာပူကမြန်မာအရင်းနဲ့ပတ်သက်ရင်မြန်မာစစ်ဘိုလ်ချုပ်ကြီးတွေအဟောင်းနေเนาะအာဏာရှင်အဟောင်းတွေအတိတ်တွေ အောက်အောင်နေနှမြုံနံမှုလေဘဏ်အကောင့်စီတဲမှာပေါ့လာရှင်းတာလားထည့်တာလားအများကြီးပဲဒါကြောင့်စင်ကာပူကအာနာရှင်လေကိုမထီလို့မထီရဲဘူးအော့ချ်ရူပေါ်စောစင်ကာပူအော့ချ်လို့ဆိုတော့နာမည်ကြီးပဲစင်ကာပူမြို့လေကောင်းကြီးပေါ့ဗျာကျွန်တော်တို့ရန်ကုန်မြို့လိုပြောရင် traders hotel နားပေါ့စူးလေတော့ဟဲ့ပေါ့အဲ့ဒီမှာဒီတိုင်းမှုဟောင်းအာနာရှင်ဟောင်းကြီးတွေပေါ့တားတွေကွန်တိုတွေပြိုင် အနာရှင်ကြီးကြီးမိသားစုကြီးအနာရှင်အသေးတွေရဲ့မိသားစုကြီးကွန်တိုးတွေပိုင်အဲ့ဒီကွန်တိုးတွေမှာသွားပြီတော့ပြုတ်ပြန်ထိထိလိုရတယ်မြန်မာအင်ဂျင်နီယာကြီးတွေကိုယ်တိုင်ကားနဲ့ဖြတ်မောင်းသွားရင်ကျွန်တော်လက်ညှိုးထိုးထိုးပြလက်ညှိုးထိုးမလွဲဘူးပဲစကုံးနိုင်ငံမှာဟိုးကွန်တိုးမှာတော့ဘယ်ဘူးဂျိုးကပါဘယ်ဘူးဂျိုးကတမိဘုဒ္ဓတူမဘုဒ္ဓချွေမအဆုံနေတာပဲဗျာဘယ်ခရူနီရဘယ် အနာရှင်ရဲမိမအတော့ဝဲပေးထားတာပေါင်းစားကြတာဟာလက်ညှိုးထိုးမလို့ဟဲစင်နဘူရဲ့အခြေအနေထားရတော့ထားရတော့ခုနကလူမြန်မာနေနဲ့နှီးလဲနှိမ့်ဆက်တယ်ယာစွေနယ်မှာမြန်မာနေတော့တိတ်မတိတ်ခဲ့ဘူးဗျာအခုတော့မြန်မာတွေကသူတို့ခင်ပါလေဘာလို့ဆိုမြန်မာတွေကရိုးသားတဲ့ကျိုးစားတယ်အလို့လုတယ်သူတို့နဲ့တာဟာသာတာပြင်မှာသူတို့တိမြန်မာလူမျိုးအများဆုံးမိတင်းနေထိုင်အလို့လုကိုင်းလည်းရှိပါတယ်ထိုင်းနိုင်ငံ အာစီတနာလေးအတော်လေးထားတာတွေ့ရပါတယ်မြန်မာလူမျိုးတွေဒါကြောင့်လဲသွားအလုပ်လုပ်တာပေါ့ဗျာတအားကြီးဖန်းစီနှိမ့်ဆက်ညှဉ်းပန်းပြီးတော့ဖိနှိပ်ထားရင်တော့ဘယ်သူကသွားမလဲဗျာအဲ့နိုင်တဲ့။ဒါကြောင့်တို့ရောကျွန်တော်တို့နိုင်ငံရဲ့နုံပါနေမှုကိုယ်တိုင်း φαν တီသူတွေမဟုတ်ပါဘူးကိုယ်တိုင်းတို့ရောကိုယ်တိုင်းကကျွန်တော်တို့နုံပါသွားအောင်လုပ်တာမဟုတ်ဘူးကျွန်တော်တို့နုံပါသွားရင်တော့နုံပါခဲ့ပြီကျွန်တော်တို့ကနော်နုံပါသွားရင်တော့ပြောရင်တော့မှားနုံပါခဲ့ပြီဆိုတော့ ကျွန်တော်တို့ကိုသူတို့ကလောက်ခနေနည်းနည်းလူကောင်းသူအကျင့်စာရိတ္တကောင်းတဲ့လူကောင်းသူကောင်းတွေသူတို့ဆီမှာလှလာလောက်တယ်ပညာတတ်တွေလာလောက်တယ်သူတို့အတွက်အကျိုးကြီးတယ်ဒါကြောင့်သူတို့တော်ထွက်သောနီးနဲ့ပြောရင်တော့ကျွန်တော်တို့စိတ်ရရင်သူတို့အတွက်ကောင်းတာပေါ့ဗျာဒါတော့သိကြပါတယ်အဲ့တော့အခု generation စီယုံရေတွေဒီနေ့နိုင်ငံကောင်းဆောင်နေမကြိုက်กันဖြစ်ပဲကျွန်တော်တို့နိုင်ငံရင်းတမားတွေ အားလုံးတနည်းပြအစဉ်ပြေတဲ့အခါကျွန်တော်တောင်းဆိုတော့မယ်လူငယ်တွေကိုရာထူးကြီးကြီးပေးဖို့လို့အပီးဟိုမှာကျွန်တော်တို့နိုင်ငံမှာဝင်ကြီး35နှစ်နဲ့ဝင်ကြီးဖြစ်တယ်လို့ပြောဖြစ်ရုံပဲလူငယ်တွေကကျွန်တော်မနေ့ကပြောလို့ပဲအခြေချင်းရှိတဲ့ဇွဲနှယ်ပဲကောင်းတယ်တတိကောင်းတယ်အရေးအကြောင်းရဆိုရင်တို့ဘာလုပ်ရမလဲဆိုတာတိတဲ့ generation တစ်ခုကိုကျွန်တော်တို့ပိုင်ဆိုင်ထားပြီအဲ့တော့နောက်တော့ကျွန်တော်တို့နိုင်ငံဟာ generations generations ရဲ့ဦးဆောင်မှုနဲ့တို့ရဲ့ဉာဏ်ရည်ဉာဏ်သွေး อาเซียนနိုင်ငံရေနိအနေငယ်အတွင်းမှာကြော်တက်ပြီတော့เนาะကြော်တက်ပြီတော့တနေ့သူတို့ဟာကျွန်တော်တို့နိုင်ငံမှာပြန်အလှူလာလို့ရအောင်ကျွန်တော်တို့စူးစားဖို့လိုလိမ့်မယ်အာနာရှင်တွေပြုတ်ကြပါမှာလဲဒါတွေကဖြစ်လာမှာအာနာရှင်တွေပြုတ်ကြပါတယ်တနေ့မှာအလှူပြန်လာလို့ဖို့လိုလိမ့်မယ်ကျွန်တော်တို့ကရှိခဥဆောင်မယ်မြန်မာနိုင်ငံလေးကကျွန်တော်မသိခင်လောက်ပေါ့ ပြီးတော့အကားသာပွဲတိုင်းဘောလုံးပွဲတိုင်းမြန်မာပြည်အောင်ပွဲဆင်ပဲမြန်မာပြည်ဟာကာယညာဏအာဆီယံနိုင်ငံတွင်းနေတယ်ထဲမှာအခြားအိအင်းကြီးနိုင်ငံတွေထက်သာပြီးတော့ကျွန်တော်တို့တင့်တယ်တဲ့ဘဝကိုပြန်သွားရမယ်1950လောက်60လောက်နှစ်များဆီကိုပေါ့လေအတိတ်ဥမျိုးပေါ့အဲ့တော့အခုတော့ ဒီဒီမအလာကောင်စီကနော်နိုင်ငံသားရဲ့ဝင်ကြီးအတူကြီးပေါ့ပြည်သူအစိုးရမဟုတ်နော်တို့ကဘာမှတရားမဝင်တဲ့လူတွေ။ Thai Hotel တခုမှာဗျာနော်။တွားပြီးတော့ Indonesian နိုင်ငံသားရဲ့ဝင်ကြီးနဲ့ခိုးတွေ့နော်။တိုင်းပြည်ကနေပြီးတော့လေငွင်တွေပိတ်ထားပါတယ်ဆိုတာကိုတို့လိမ်မြန်နေပြန်တက်ခိုးထွက်ခိုးတွေ့ Thai ဝင်ကြီးနဲ့ခိုးတွေ့ဟိုကလေ Indonesian ဝင်ကြီးကလည်းအခု ပြောလိုက်တဲ့ဇာခါတွေသူတို့အခုလောက်ဆိုရင်တိပ်ပြပါပြီဟုတ်လားတွေးထွက်တိုင်အောင်မှုတွေမမြင်ချင်မှုပါညဒါတွေကရာဇသတ်မ်းပေးတာပဲအာဆီယံကနိုင်ငံကြီးအရာတော့ဘာမှကျွန်တော်တို့မြန်မာနိုင်ငံအတွက်အထောက်အကူလုံးဝမပြုနိုင်အောင်မပြုနိုင်အောင်သူတို့ကအခုကျွန်တော်မြင်တာကသူတို့လည်းဘေးကျနိုင်ငံချက်ဖြစ်မလိလုံနိုင်ငံမျိုးအင်ဒိုလုံနိုင်ငံမျိုးသူတို့ကအင်ဒိုလည်းပါလာပြီပေါ့သူတို့တရုတ်จีนနဲ့လဲတည့်ရမယ်အမေရိကန်အီယူနဲ့လဲတည့်ရမယ်အင်ဒိုနီးရှားလဲအစ္စလာမစ်ကန်ထရီဖြစ်တာကြောင့် OIC နဲ့လဲတည့်ရမယ် တရုတ်ချင်းနဲ့အမေရိကန်အီယူနဲ့အားပြိုင်တာမြန်မာနိုင်ငံအရေးပါမှာမဟုတ်ဘူးစီးပွားရေးမှာအားပြိုင်နေကြတယ်ကိုဗစ်ကိစ္စမှာအကြီးကျယ်ညှိတာတယ်ဒီအင်အားကြီးအုပ်စုနှစ်စုအားပြိုင်မှုမှာဈာညံမှာကြောက်ပြီးတော့နည်းနည်းဝင်ပြီးတော့ရှာရှိတဲ့သဘောပဲဟိုဖြန့်ပြေးပေးမယ်ပါညာပေါ့ဗျာဝင်ပြီးတော့နှမ်းဖြူတဲ့ဖြာခင်းပွဲလမ်းတို့ဖြာခင်းတဲ့သဘောပဲကျွန်တော်ထင်တယ်မမအေးအေးကြီးပေါ့ပြည်သူအအောင်မွဲပဲကျွန်တော်ကတော့ပြည်သူတို့တို့ကိုအားပေးနေမှာပြည်သူအအောင်မွဲပဲပြည်သူတွေလုံးလိုက်တာ ကျွန်တော်တို့လူပွားဝါးပြီးတိုင်းပြည်ထဲမှာလာတွိတ်လို့မရတော့ဘူး။အท้ายမှာတော့တွေးကြတာတော့နိုင်ငံအท้ายပြလက်ခံတွေးဆုံတာအท้ายဝင်ချင်းနဲ့အင်တို့ညီရှာနိုင်ငံကြ아요ဝင်ချင်းနဲ့ကျွန်တော်တို့ကအဝေးတနေရပါများတတ်နိုင်မလဲ။ကျွန်တော်တို့မတတ်နိုင်ဘူးလေ။ကျွန်တော်တို့တတ်နိုင်တာအကုံလုတ်နေတဲ့ပြည်သူလူထုဟာတကယ်ကိုအင်ဒိုက်အားတိုင်းနဲ့တကယ်ကိုလုတ်နေတာကျွန်တော်တို့အားပေးရမယ်။ဟလာအမေရိကန်ကလာတွိတ်တယ် EU ကလာတွိတ်ရင်တော့ကျွန်တော်တို့လည်းပက်ပက်ဆက်ဆက်ဝိုင်းออกမှာပေါ့တွိတ်ဖို့လည်းမရှိပါဘူးလေ။ဥပမာမှာပြောပြတာ။အခုတော့ကျွန်တော်တို့ ပါလေဗျာသူတို့ပါသူတို့ဟာလှုပ်ကြရတဲ့ကိစ္စတခုပဲကျွန်တော်တို့အติမတ်လည်းမပြူပါဘူးခြေစွတ်တင်ပါလေဒါကြောင့်အာစီယံစောတာနိုင်ငံကြီးကြီးအရုပ်လို့မရဘူးအရည်လည်းတိတ်မပါဘူးဟိုသူတို့ကိုကျွန်တော်တို့ကတနစ်ချော်တက်ရမယ်ဒီသမိုင်းတွေကိုကျွန်တော်တို့မှတ်ထားရမယ်သူတို့ ਨੇ ရှင်းပြိုက်တိုင်းမှာကျွန်တော်တို့နိုင်ရမယ်ဆိုတော့စိတ်ပြီးတော့ကျွန်တော်တို့လည်းမွေးတဲ့တယ်ပေါ့ဒါတော့ပါပဲခြေစွတ်